ော်တက်ကတူကိုတက်ရောက်ပွဲယူသူများစုဟာဆိုင်ကယ်တွေမော်တော်ကားတွေနဲ့မိသားစုဆွေမျိုးတွေနဲ့အတူတက်ရောက်ပွဲယူကြတာပါ။အခုဒီချိန်မှာတော့တက်ကတူចောင်းသားတွေကထူးခြားမှုတရဖြစ်အောင်ဖန်တီးခြင်းနဲ့အနေနဲ့သုံးမိန်ဆိုင်တွဲတွေနဲ့ဘွယ်နှင်းကိုတက်ရောက်ခဲ့ကြတာဖြစ်ပါတယ်။ဇန်နဝါရီလ19ရက်နေ့က19ချိန်မြောက်ဘွယ်နှင်းသဘင်ခမ်းနားကျင်းပခဲ့တာပါ။ကျွန်တော်တို့ကဒီနေ့ကြီးလည်းဟိုပေါ့အသက်ဆန်းလေးပြောင်းယူတာပေါ့ပုံမှန်တိုင်းဆိုကားရည်နဲ့အရင်ကားရည်လည်းပါတယ်လေ။အော်ရေကားရေးပါတယ်ဒါပေမဲ့ဟိုတိတ်ကဲရွယ်မှာတကယ်ရင်းရှိတယ်အဲ့တော့သူများရည်လည်းမတူအောင်ရာဆယ်နေတယ်ကျွန်တော်တို့ကအဲ့လိုမျိုးဟိုကဲကိုလမ်းချိတ်ပြီးတော့အဲ့လိုမျိုးသူများရည်လည်းမတူအောင်ယူရပါတော့အခုလက်ရှိ၃ဘိန်းစိုက်တွဲတွေကို Get All မြန်မာခီးသွွားကုမ္ပဏီကနေစီစဉ်ပေးခဲ့တာဖြစ်ပြီးအခုလိုဘွဲယူမောင်မယ်တွေနဲ့မိဘတွေကို၃ဘိန်းစိုက်တွဲတွေနဲ့တင်ဆောင်တာထူးခြားမှုတစ်ခုဖြစ်အောင်ဖန်တီးပေးခဲ့တာလည်းဖြစ်ပါတယ်အဲ့ဒီလိုဘွဲယူလာတဲ့တက္ကသိုလ်ចောင်းသူចောင်းသားတွေဟာနေမျိုးတွေကចောင်းသားတွေဖြစ်တယ်လို့သိရပြီးထူးခြားစွာဖန်တီးမှုကိုနှိမ့်ချိုက်သူတွေလည်းဖြစ်ပါတယ်အောက်ကမစကြဝဠာရဲ့အကြောင်းအရာကျွန်တော်တို့ပြစ်စင်လေးတိုင်းကျွန်တော်တို့မြင်နေကြတိုင်းဆိုကျွန်တော်တကယ်ချင်းနေပေါ့အခုဒီမှာစင်ညာလေးတွေတို့အားလို့လေးယူပါတယ်ဒါပေမဲ့ကျွန်တော်ကအစားလေးအသေးစားလေးဖြစ်အောင်အဲ့လိုကျွန်တော်ကဖိုင်နာဘူးကမ်ပိုင်းနဲ့ဆက်ထုတ်ပြီးတော့ကျွန်တော်တို့ကိုဒီကချင်းချင်းပါတယ်ပြီးကြတဲ့နှစ်ကမုံရွာမြို့နယ်အောင်သူကျေးရွာကအကြောင်းသူတူဦးဟာလေရွှေအောင်နွားလဲခြင်းနဲ့ဘွယ်နေသပင်ကိုတက်ရောက်ခဲ့ပြီးဘွယ်ယူခဲ့ပူးတာလေးဖြစ်ပါတယ်ခင်ဗျာ